အားလုံးပဲမင်္ဂလာပါဒီကနေ့ပြောပြပေးသွားမယ့်အကြောင်းအရာလေးကတော့ရန်ကုန်ရန်ကုန် page မှာရေးသားထားတဲ့မကိုလန်းအတိတ်နဲ့ပလာတာကောလေးဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်မကိုလန်းလို့ပြောရင်ရွှေဘုံသာလန်းကိုခေါ်ကြမှန်းသိကြပါမယ်ချစ်တီလန်းလို့မေးရင်တော့သိတဲ့သူနဲသွားပါပြီအောက်ထပ်မှာ6ခန်းတွဲရှေးဆိုင်တန်းကြီးရှိပြီးအပေါ်ထပ်မှာဖះကြောင်ရှိတဲ့ရှေးဟောင်းတိုက်ကြီးကိုဟိုးတော့ကချစ်တီတိုက်လို့ခေါ်ကြတယ်ဒီတိုက်ကြောင်ပဲချစ်တီလန်းလို့နာမည်တွင်ခဲ့တာပါပဲခုတော့6ခန်းတွဲတိုက်လို့မေးမှသိကြတော့တယ်ဆရီမူရုကေပေရူမန်ဖះကြောင်လို့အဝါရောင်ဆိုင်မုတ်တင်ထားပြီးဖះဖူးလာတဲ့သူတွေကိုအချိန်ပိုင်းနဲ့ဖွင့်လှစ်ပေးလျက်ရှိပါတယ်1852အင်္ဂလိပ်တို့ရန်ကုန်ကိုသိမ်းပြီးမြို့ကွက်တစ်တီတဲ့အချိန်မှာမကိုလူမျိုးတွေအခြေချနေထိုင်လာကြလို့မကိုလန်းလို့ခေါ်ခဲ့ပါတယ်။ဒီဘုံမင်းမိသားစုနဲ့ဆွေမျိုးတွေကို1885မှာယရနာဂီရိကိုပို့လိုက်တယ်လို့ပါပဲ။အင်္ဂလိပ်ဆိုရကအိန္ဒိယမကိုဘရင်ကိုလည်းရန်ကုန်ကိုပို့ခဲ့တာကြောင့်မကိုလန်းနဲ့တင်ကြီးစစ်တဝိုက်မှာမကိုလူမျိုးမင်းဆွေမင်းမျိုးတထေးတကြွယ်တွေလည်းထက်ရောက်နေထိုင်ခဲ့ကြပြန်ပါတယ်။အဲဒီနောက်ပိုင်းတစတစများပြားလာတဲ့ရွှေနဲ့ကြောင်မြတ်ယရနာရောင်းဝယ်ဖောက်ကားတာတွေကြောင့်ရွှေဘုံသာလန်းလို့1956ဒီဘက်ခေတ်အရောက်မှာနာမည်ထပ်ပြောင်းခဲ့ပြန်ပါတယ်။အထက်အလဲအောက်၃ဘလောက်မှာအောက်ဘက်ကရွှေဆိုင်တန်းတွေအလဲကအိန္ဒိယအသုံးဆောင်ပစ္စည်းတွေနဲ့အထက်မှာတော့အရင်ကဘိန်းစာတန်းဆိုပြီးရှိခဲ့ပါတယ်။ဒီလန်းထဲမှာကျွန်တော်တို့မသိမိလိုက်တဲ့စိတ်ဝင်စားစရာတချို့အကြောင်းအရာတွေလည်းရှိနေပါသေးတယ်။ပလာတာကောလိပ်မဟာဗန္ဓုလလန်းကနေမကိုလန်းနဲ့ချိုးဝင်လိုက်တာနဲ့လန်းဘယ်ဘက်အချမ်းမှာပပေးတဲ့အထက်ကနှစ်ဆိုပြီးအစိမ့်အောင်အဆောက်အဦကြီးရှိပါတယ်။1885ခုနှစ်မှာစူရတီကုံတဲ့မူလာဟာဆင်းဆိုသူကဆောက်လုပ်ခဲ့တာဖြစ်ပါတယ်။အဲ့ဒီအချိန်ကတော့ရန်ဒီရီယာတောင်ရန်ဒီရီယာစကူးလို့ခေါ်တယ်။ရန်ဒီရီယာဆိုတာကတော့အိန္ဒိယအနောက်ပိုင်းဂူဂျရက်ပြည်နယ်ကရန်ဒီစိတ်ကမ်းမြို့ကလေးကိုအစွဲပြုပြီးခေါ်တာပါ။မကိုရီလိုပဲကိုလိုနီခေတ်ရန်ကုန်မှာရန်ဒီစိတ်ကမ်းမြို့ကနေလာရောက်အခြေချနေထိုင်ခဲ့ကြတဲ့စူရတီကုံတဲ့တွေပေါ့။ရန်ကုန်မြို့ကသူတို့နဲ့ပတ်သက်တဲ့ကိုလိုနီခေတ်အဆောက်အဦတွေမှာရန်ဒင်းနာမည်တက်ခဲ့ကြပါတယ်။ဥပမာပန်ဆိုရန်လန်းနဲ့ကုံတယ်လန်းတောင်ကပြည်တွင်းအခွန်များဦးစီးဌာနဆိုရင်ရန်ဒင်းဟောင်းမျက်နှာချင်းဆိုင်ကလောကနဲ့ပကြီးပြာခန့်ရှိတဲ့တိုက်ဆိုဂျူးတွေဆောက်ခဲ့ပေမဲ့ဆူရတီကုံတယ်တွေပြန်ဝယ်လိုက်လို့ရန်ဒီရီယာဟောင်းရန်ဒီရီယာဘီလ်ဒင်းလို့ခေါ်ခဲ့ကြပါတယ်။တခြားအဆောက်အဦတွေလည်းရှိပါသေးတယ်။ကြောင်းကြောင်းဆက်ပြောရရင်တော့ဒုတိယကမ္ဘာစစ်ကြီးပြီးတဲ့အချိန်မှာစစ်ဘေးဒဏ်ကြောင့်ရန်ကုန်တက္ကသိုလ်ဟာအပျက်စီးအဆုံးရှုံးအများများခဲ့ပါတယ်။ဘွေနင်းသဘင်ခန်းမရဲ့အမိုးတွေလန်ကုန်တယ်၊ကျန်းပြည်တွေအက်ကွဲတယ်၊ဂျပန်တွေဘုံထောင်ဖောက်ခွဲခဲ့လို့တက္ကသိုလ်စာကြီးတိုက်ကြီးပျက်စီးသွားပြီးတော့စာအုပ်ပေါင်းများစွာပြပုံပေါ်ကရောက်ရပါတယ်။စာသင်ဆောင်တွေလူနေဆောင်တွေပျက်စီးသွားတယ်။ဒါကြောင့်စာသင်ကြားရေးအတွက်တက္ကသိုလ်ပြန်မဖွင့်နိုင်ခင်မှာအရေးပေါ်တက္ကသိုလ်ဆိုပြီးဒီကျောင်းရဲ့ဒုတိယထပ်မှာဖွင့်ခဲ့ပါတယ်။လမ်းထဲမှာပလာတာဆိုင်တွေရှိတော့အပေါ်မှာစာသင်နေချိန်ဆိုအကျော်နဲ့ကအတန်းနဲ့ထိမွေးလာလို့အားချိန်ရတာနဲ့ပလာတာစင်းဝင်စားကြတာပဲတဲ့ဒါနဲ့ပဲပလာတာကောလိပ်လို့တွင်သွားခဲ့တာပေါ့အဲ့ဒီအချိန်ကကျောင်းသားကျောင်းသူ421ဦးကတက်ရောက်ပညာသင်ကြားခဲ့တယ်လို့ဆိုပါတယ်1965နောက်ပိုင်းကျောင်းတွေပြည်သူပိုင်းတိမ့်တဲ့အချိန်မှာတော့အထက်ကနဲ့ပပေးတန်းကျောင်းဆိုပြီးပြောင်းလဲခေါ်ဆိုခဲ့ပါတယ်ရှိခေရွှေဆိုင်တန်းကျောင်းနဲ့ကရက်မှာ6ခန်းတွဲရွှေဆိုင်တန်းနဲ့ဖះကြောင်ရှိပါတယ်။အရင်ကချစ်တီးတိုက်လို့ခေါ်တဲ့အဲ့ဒီရွှေဆိုင်တန်းကပဲရွှေအယောင်းဝယ်စားခဲ့ကြတာပေါ့။ဟိုတုန်းကတော့ရွှေကိုမှန်ပုံးတွေနဲ့ထည့်ပြီးရောင်းတာမျိုးမဟုတ်ပါဘူး။တစ်သားတစ်တာကြီးတွေနဲ့ထည့်ကြတာ။အခုခေတ်အိမ်သုံးမိခင်တစ်တာအသေးစားကနေပြီးတော့အသေးစိုက်လောက်ထိရှိတာပေါ့။ရွှေအခေါက်5ချက်သားတို့10သားတို့လဝတ်ရတနာဝယ်ယူတဲ့သူတွေဆိုရင်ဗတိန်မှာလိုတဲ့ပုံစံတိုင်းအယုံပါပဲ။အခုလိုရော့တွက်ပေးဖို့မလိုဘူးလက်ခပဲပေးရတာလမ်းမျက်နှာစာပေးလှေကားတစ်ဖက်တစ်ချက်ကနှက်ကုန်းလိုယုံကလေးထဲမှာပရင်စရာကလက်သုံးကရိယာအစုံလေးရဲ့မိဖို့ကလေးရဲ့နဲ့အရန်သက်ဆောင်နေတာလက်ဝတ်ရတနာလာအပ်တာနဲ့ချက်ချင်းလှုပ်ပေးတာဟန်ငိုးကြလို့1960ခုနှစ်တွေထိရွှေနဲ့ကြောင်မြတ်ရတနာဆိုင်တွေကုံတဲ့ပွဲစားတွေကအိန္ဒိယနိုင်ငံသားတွေပဲမဲ့နောက်ပိုင်းမှာတော့မြန်မာလူမျိုးတွေပါဝင်ရောက်လုပ်ကင်လာကြပါတယ်ရိုးကုံတိုက်ကိုလိုနီခေတ်ကရန်ကုန်မြို့ရဲ့နာမည်ကြီးရိုးကုမ္ပဏီကို1886ခုနှစ်ကမကိုလန်းမှာစတင်ဖွင့်လှစ်ခဲ့ပါတယ်။နောင်ရောင်းအားကောင်းလာတဲ့အကြောင်းပူကျဲဝင်းတဲ့နေရာကိုပြောင်းရင်မဟာဗန္ဓုလလန်းနဲ့ဘာလန်ထိပ်ကိုပြောင်းခဲ့တာပါ။အခုအေယာဝတီဘန်ယုံကျုပ်အဆောက်အဦကအရင်ကနာမည်ကြီးရိုးကုံတိုက်အဆောက်အဦပါပဲ
ဖြူပုံသာလန်းနဲ့စူရတီဆွန်နေပလီအထက်ကနှစ်ဘပေးတန်းနဲ့မျက်နှာချင်းဆိုင်မှာရှိပြီးရန်ကုန်မြို့ရဲ့အစောဆုံးပလီပေါ့ကျောင်းဆောက်တဲ့သူနဲ့အလူရှင်အတူတူပဲဆိုတော့ဆောက်ခဲ့တဲ့သူတွေကစူရတီကုန်းသေးတွေပါပဲဒါကြောင့်စူရတီဆွန်နေပလီလို့ခေါ်တယ်ဆွန်နေဆိုတာကတော့ကမ္ဘာမွတ်စလင်အများစုအဖွဲ့ပေါ့ဒုတိယအများဆုံးကတော့ရှီးယက်မွတ်စလင်တွေပါဆွန်နေနဲ့ရှင်တော့ရှီးယက်ကကမ္ဘာမှာတော်တော်လေးနေတယ်လို့ပြောရမယ်ဒီရွှေဝန်သာလန်းတဝိုက်မှာဆိုရင်ဆူရတီတွေကဆွန်နေတွေဖြစ်ပြီးမကူတွေကတော့လူနည်းစုရှိရတွေပါကိုးကွယ်တဲ့ဘာသာချင်းတူပေမဲ့အယူအဆနဲ့ဓလေ့ထုံးစံတချို့ကွဲပြားလို့ဗလီအဆောက်အဦပုံစံချင်းလည်းမတူကြပါဘူးဒါကြောင့်နောက်ပိုင်းမှာလမ်း30ကမကူရှိရဗလီအကြောင်းမှထည့်ပေးထားပါတယ်ဆူရတီဆွန်နေဗလီကို1860မှာအရင်ဦးဆုံးဝါးနဲ့ဆောက်လုပ်ခဲ့ပါတယ်နောက်မှအခုမြင်ရတဲ့အစာအုပ်ကိုပြောင်းလဲဆောက်လုပ်ခဲ့တာပေါ့အစောပိုင်းခေတ် postcard တွေဓာတ်ပုံအဟောင်းတွေမှာရန်ကုန်မြို့ကဆူရတီဗလီဆိုပြီးရှာကြည့်ရင်အဖြူရောင်ပဲတွေ့ရမှာပါဒီဘက်ခေတ်ပြန်ရောက်မှပြန်ပြောင်းရင်အစိမ်းရောင်ပြောင်းသွားတာထင်ပါရဲ့ဆူရတီကုန်သည်တွေဟာမင်းတုံးမင်းလက်ထက်ကလေးကအင်္ဂလိပ်တို့အုပ်ချုပ်တဲ့အောက်မြန်မာပြည်မော်လမြိုင်နဲ့ရန်ကုန်မှာကုန်သည်လုတ်ကန်ရင်အခြေချနေထိုင်လာကြတဲ့သူတွေပါဒါကြောင့်ကိုလိုနီခေတ်ကသူတို့နဲ့ဆက်ဆက်နေတဲ့လုပ်ငန်းတွေကအထက်မှာဖော်ပြထားတဲ့ Randin နာမည်နဲ့စာအုပ်တွေအပြင်ကိုမော်လမြိုင်မှာဆူရတီဈေးကြီးဖွင့်တဲ့နောက်မကြာခင်တင်ကြီးဈေးနေရာမှာဆူရတီဘရားပစားဆိုပြီးရန်ကုန်မြို့ရဲ့ပထမအဦးဆုံးဈေးကြီးကိုဖွင့်လှစ်ခဲ့ပါတယ်။အခုစမ်းကြောင်းကပန်းညံလန်းဆိုလဲအဲ့ဒီခေတ်ကဆူရတီပန်းညံလန်းလို့ခေါ်ခဲ့တာပါပဲ။ဘင်းဇာတန်မကိုလန်းလို့ပြောရင်ခြံထားလို့မရတာကလမ်းအပေါ်ဘလောက်ကအဟောင်းပစ္စည်းတွေရောင်းတဲ့ဘင်းဇာတန်ပေါ့။ဈေးတဲတွေကဘင်းစားကြလို့ဒီလိုခေါ်တာမဟုတ်ပါဘူး။ဘိန်းစားတွေကဘိန်းရှူဖို့ပတ်စံလို့တဲ့အခါမျိုးမှာအိမ်ကရှိတဲ့အဟောင်းပစ္စည်းလေးတွေဒီမှာလာပြီးထုခွဲရောင်းချရင်ဘိန်းစားတန်းလို့နာမည်တွင်သွားတာအဟောင်းပစ္စည်းတွေရောင်းလို့အဟောင်းတန်းလို့လည်းခေါ်တယ်တခိုးစီလို့လည်းခေါ်ကြပါတယ်ဆယ်စုနှစ်တွေအများကြီးဒီမကိုလန်းမှာရှိခဲ့ပြီး2019လောက်ကမှကန္နာလန်းကိုပြောင်းပြီးဖွင့်လိုက်တာအရင်ကတော့ပူဂျိုဈေးကနေလန်းကူပြီးဟိုဟိုဒီဒီခင်းထားတဲ့ဆိုင်လေးတွေရှောက်ကြည့်နေကြပစ္စည်းတွေကစုံတယ်လေမူလီနာယီရှေးဟောင်းကြီးအလေးတွေကဆလို့ရေဒီယိုဖနက်ခပတ်စေးတန်းအမဲဆုံးပါပဲဘူဂျိုဈေးနဲ့နေတော့ပိုလဲအလုပ်ဖြစ်မှာပေါ့ပတ်စံလဲအများကြီးမသုံးခြင်းလူချင်းတဲ့ပစ္စည်းလဲခက်လက်လက်ကလေးရဆိုတော့ကျွန်တော်တငယ်ချင်းဖနက်ကြိုက်တဲ့ကောင်ဆိုဒီပဲလာရှာတာခုတော့လဲကန်းနာလန်းရောက်သွားတာနဲ့တကူတကမသွားဖြစ်တော့တာကြာပါပြီလမ်း30မကိုရှိရပလီမဟာဗန္ဓုရလမ်းပေါ်လမ်း30ထိပ်မှာမကိုခမ်းမဆိုပြီးရှိတယ်ခမ်းမနဲ့ကရက်လမ်း30ထဲဝင်လိုက်တာနဲ့အဖြူရောင်အဆောက်အဦအကြီးကြီးမှာအနက်ရောင်ကနုတ်ပန်းတွေစလုံးတွေနဲ့အလားဆင်ထားလို့မြင်နေကြပုံစံမျိုးမဟုတ်ပဲအမြင်တစ်မျိုးစမ်းနေပါတယ်ဒါကတော့မကုန်ရှိရပလီပါပါရှန်အီရန်ဘီတုကာစတိုင်လက်ရမှုကွဲပြားတာပါတဲ့မူလကျွန်းပလီကိုတော့1854မှာဆောက်ပြီးနှစ်60ကြာထိန်းသိမ်းထားခဲ့ရာကနေ1914မှာအခုမြင်ရတဲ့အဖြူရောင်ပလီကိုအုံမြင့်ချပြီးလေးနှစ်ကြာအချိန်ယူဆောက်လုပ်ခဲ့ရပါတယ်။ဝင်းထဲမှာလည်းဘကူတိုင်းမင်းကြီးဆာအာတာဖေရာဤအမိန့်အရ1852တွင်တူဖော်သည်ဆိုတဲ့ရေရင်းဟောင်းတစ်ခုရှိပြီးအခုချိန်ထိ Holy Water အနေနဲ့အသုံးပြုနေပါသေးတယ်။တပတ်မှာတောက်ကြတရက်ကိုအမျိုးသားရောအမျိုးသမီးရောအတူတူဗလီတက်ရပြီးဝိပုနေရကိုတည်တံ့စီစဉ်ထည့်ပေးထားပါတယ်။တခြားရက်တွေမှာတော့အမျိုးသားနဲ့အမျိုးသမီးရက်ခွဲပြီးလာဝေးပြူကြတယ်လို့ဆိုပါတယ်။မကူတွေဟာအိန္ဒိယမြောက်ပိုင်းကနေပြောင်းရွှေ့လာတာဖြစ်ပြီး1960နှစ်နောက်ပိုင်းဘုဇုံနေဝင်လက်ထက်တကားပိတ်မူဝါဒကျင့်သုံးတော့နိုင်ငံသားတွေကိုနေရက်ပြန်လွတ်လို့တခြားအိန္ဒိယသားတွေလိုပဲမကူလန်းတဲ့ကတထေးတွေတော်တော်များများလဲအိန္ဒိယကိုပြန်ခဲ့ရပါတယ်။ဒါကတော့မကူလန်းမှာစိတ်ဝင်စားစရာကောင်းတဲ့နေရာတချို့နဲ့ပလာတာကောလေးလို့နာမည်ကြီးခဲ့တဲ့အကြောင်းလေးကိုပြောပြပေးသွားတာဖြစ်ပါတယ်။နားဆင်ပြီးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။